လူတွေကိုတတဝါတွေကိုပေါ့အရာရာမှာစိတ်ကဆောင်းတယ်စိတ်ကိုတကြွနေအောင်ထားခြင်းစိတ်ဓာတိပတိလို့ခေါ်တယ်စိတ်ကထပ်တန်နေအောင်ကိုကိုကိုအမြဲတမ်းတတိထားပြီးတော့နှိုးဆော်ပေးတင်တယ်အဲ့ဒီစိတ်ကြာသွားတာနဲ့ဘာမှလှုပ်ချင်ခိုင်ချင်စိတ်မရှိတော့ဘူးအဲ့တော့ဒီစိတ်ကိုအမြဲတမ်းလန်းဆန်းနေရအောင်လတ်ဆတ်နေရအောင်ကိုတခုခုနဲ့အမြဲတမ်းလုံဆောင်ပေးနေရမယ်လူတိုင်းကတော့အခက်အခဲဆိုတာလူတိုင်းမှာရှိတာပေါ့အဲ့လိုအခက်အခဲရှိတဲ့အတွက်ကြောင့်တစ်ခါတလေပြုံးလို့တောင်မရဘူးဖြစ်နေဒါတွေကိုအခိုက်အတန့်အားဖြင့်တော့အမြဲကြုံနေမှာပဲဘဝရှိနေရင်အခက်အခဲဆိုတာအမြဲကြုံနေမှာပဲဒီလိုကြုံနေတဲ့အခက်အခဲတွေကိုကိုကအဆိုးရှူတောင်းကနေပြီးတော့ကြည်မနေပဲနဲ့အကောင်ဘက်ကလေးတွေလိုက်ရှာကြည့်ပြီးတော့ကိုယ်စိတ်ကိုယ်ကိုပြန်ပြီးတော့တက်ကြွသွားစေသောအရာတွေနဲ့အစာထိုးရမယ်စိတ်တက်ကြွသွားစေသောစကားတွေကိုနားထောင်ရမယ်စိတ်တက်ကြွသွားစေသောအစာတွေဖတ်ရမယ်ကိုယ်ကိုစိတ်တက်ကြွသွားစေတဲ့စကားပြောတတ်တဲ့မိတ်ဆွေမျိုးကိုပေါင်းရမယ်ဒါကိုယ့်အပေါ်မှာအများကြီးမူတည်တယ်စိတ်တွေကြာနေလို့ဆိုပြီးတော့ဘယ်မှလည်းမတော်ဘူးဘာမှလည်းမလုပ်ချင်တော့ဘူးဆိုရင်သူကအမောင်တွေကိုတိုးဝင်သွားတာနဲ့တူတယ်အဲ့ဒီလိုမျိုးအရှုံးပေးပြီးတော့အမောင်တွေကိုလည်းတော့မှတိုးဝင်မသွားနိုင်ကိုယ်စိတ်ကိုဘာသာရေးအလုပ်နဲ့လန်းဆန်းနေအောင်လေ့ကျင့်ပေးနောက်တစ်ခါစာကောင်းပေကောင်းတွေဖတ်ပြီးတော့ကိုယ်စိတ်ကိုတက်ကြွလာအောင်လေ့ကျင့်ပေးတော့ဒီစိတ်ကလေးကိုဂယုအမြဲစိုက်ပါအဲ့ဒီစိတ်ကိုအမြဲတမ်းအဖြူရေကြီးဖြစ်မနေတောင်မှညှစ်ထေးမနေအောင်တော့ဂယုစိုက်ပါစိတ်ညှစ်လို့ရှိရင်ဘာအကျဉာဏ်မှမထွက်တော့ဘူးအဲ့စိတ်ကညှစ်တာနဲ့အမြလှုပ်ချင်ခံချင်စိတ်မရှိတော့ဘူးလဲပြိုကျသွားပြီစိတ်ဓာတ်တွေကျအဲ့လိုလဲပြိုကျသွားတာနဲ့တပြိုင်နက်ခန္ဓာကိုယ်အားကလည်းအလိုလိုယော့ကျလာတာနောက်ကျမရေပါဖောက်တတ်တယ်ကျမရေမဖောက်စင်းနဲ့ကျမရေကိုအထူးပြုပြီးတော့ဂယုဆိုင်အစာတောက်ကိုဆင်ကျင်ပြီးတော့စားကိုကိုကိုမြတ်မြတ်တတဖြစ်အောင်နေမတော်တဲ့နေရာမတော်နဲ့မလုံတဲ့အလုပ်ကိုမလုံနဲ့ပူပြီးတော့စိတ်ညစ်စရာတွေဖြစ်မသွားရအောင်ပူပြီးတော့စိတ်တွေလဲပြိုကျမသွားရအောင်ညောင်းလင်းချက်တွေအများကြီးထားတာမျိုးတွေလည်းမလုံနဲ့အဲ့လိုဖြစ်တဲ့အနေအထားမျိုးလေးတွေနဲ့ကိုကိုကိုအားပေးစိတ်ကိုအမြဲတမ်းပြန်ပြီးတကြွနေအောင်လုပ်တကြွသွားစေမယ့်အရာဘာမှဆိုလုံခွင့်ရှိတယ်အကုသို့မဖြစ်ဖို့ပဲအရေးကြီးတယ်အဲ့တော့နောက်ဆုံးအနေနဲ့စိတ်ကိုအမြဲတမ်းအားပြေထားပါအတင်းထားပါလို့ပြောချင်ပါတယ်ကဘာသူကဘာသာပေါင်းအခက်အခဲတွေကိုအံတုနိုင်ပါစေကျမ်းမာချမ်းသာကြပါစေ